တင်ငယ်ချင်းအားလုံးမင်္ဂလာပါကျွန်တော်ဒီနေ့မှာဆိုရင်ကင်မွန်ချင်ရွက်ဒလိန်ထိုးကြော်လေးကိုကြော်ပြပေးသွားမှာဖြစ်ပါတယ်ဒီနာမည်လေးဟာထူးဆန်းတယ်လို့ကျွန်တော်တို့ထမင်းစားမိန်နဲ့ဟင်းလေးတစ်ပွဲလည်းဖြစ်ပါတယ်ဒီ recipe လေးကိုကျွန်တော်တို့မြန်မာဟင်းတွေကိုထူးထူးခြားခြားလေးတွေအမြဲတမ်းချက်ပြနေတယ်အကိုဝင်းနိုင်တင်းစီကကျွန်တော်ယူထားခြင်းလည်းဖြစ်ပါတယ်ကျွန်တော်ပစုံအနေငယ်သုံးပါမယ်ကျွန်တော် ground ကိုမိသွားတော့ပါပြီးသွားရင်ခရမ်းကျင်ဒီတစ်လုံးလိုမယ်ငရုတ်သီးစိမ်းအနေငယ်လိုမယ်ချက်တွန်ဖြူ9မွာလောက်ထည့်ပါမယ်ပြီးရင်ချက်တွန်ဥနီလေးကိုအသေးလေး3လုံးလောက်ထည့်တယ်ငရုတ်သီးခွဲချက်မှုတ်ကကျွန်တော်တစုံခွဲလောက်ထည့်ပါတယ်ပြီးရင်ကျွန်တော်တို့ပစုံချောက်ကိုလည်းတစုံခွဲဒါမှမဟုတ်2စုံလောက်ထည့်ပါတယ်ပစုံငပိဟာစတီစုံလေးအသေးလေးနဲ့တစုံရဲ့ငါးငတ်မြန်ကြီးကကျွန်တော်စတီစုံနဲ့တစုံနဲ့တဝက်လောက်ထည့်ပါတယ်ဒီနေရာမှာပစုံမတုံးခွင့်နဲ့ပစုံချောက်နဲ့ချက်လဲတကယ်ကိုစားကောင်းပါတယ်အကိုဝင်းနိုင်သိန်းရဲ့ recipe ထဲမှာတော့သူကပစုံချောက်လေးနဲ့ကြောက်လေးချက်ထားတာပါဒီဟင်းလေးရဲ့အဓိကဇက်ကောင်ဖြစ်တဲ့ကင်မွန်းချင်ရွက်ပါကင်မွန်းချင်ရွက်ကိုကျွန်တော်9စီးလောက်သုံးပါတယ်9စီးဆိုတာကျွန်တော်တို့ဒီထိတ်ကပေါ့နော်နုနုလေးအရွက်ကိုပဲကျွန်တော်ယူပါတယ်အောက်ကအရွက်တွေလုံးဝမယူပါဘူးဒါပေမဲ့ဟင်းရချက်တောက်လို့ရပါတယ်အကယ်၍ကိုကအဲ့လိုမျိုးလောက်ရတာအလုံးရှုပ်တယ်ဆိုရင်ကျွန်တော်တို့ကင်မွန်းချင်ရွက်ကိုအရွက်ကြီးပဲချွေပါမယ်အယိုးမြင့်မြင့်လေးတောင်ထန်ထားလို့မရပါဘူးခင်ဗျအဲ့အယိုးမြင့်မြင့်လေးကပါခဲ့ရင်ကျွန်တော်တို့စားတဲ့အခါမှာဆိုရင်အနှောက်အယှက်ဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့အရွက်ယူတဲ့အခါမှာလုံးဝကိုအရွက်နုနုလေးယူမယ်ဒါမှမဟုတ်ရင်လည်းအယိုးလုံးဝမပါဘဲနဲ့အရွက်တီးတန့်ကိုပဲချွေရမှာဖြစ်ပါတယ်အနည်းငယ်တော့စိတ်ရှည်ရမှာဖြစ်ပါတယ်ဒါကကျွန်တော်9စီးစာရဲ့ရတဲ့အမောင်ပါလက်တဆုပ်စာကြော်လေးပဲရှိပါတယ်ကျွန်တော်ပစုံချောက်ကိုဖွာလာအောင်လို့ရေနွေးနဲ့အရင်စိမ်ပါမယ်ရေနွေးနဲ့စိမ်ပြီးတော့ပြီးနောက်မှာခဏထားလိုက်ပါကျန်တဲ့အစာပလာတွေကြိုတင်ပြင်ဆင်ပါမယ်ပြီးရင်ကျွန်တော်ကချက်တွန်နီကိုချိတ်ဆက်မှာချိတ်လို့ကောင်းအောင်လို့အတုံးတိတိလေးသုံးပါမယ်ခရမ်းကျင်ကြီးကိုလည်းကျွန်တော်ကပပလေးလီထားပါမယ်ပြီးရင်ငရုတ်သီးစိမ်းကိုအစေးထုတ်မယ်တချမ်းခွဲမယ်ကျိတ်ဆက်ထဲမှာချက်တွန်နီချက်တွန်ဖြူနဲ့ကျွန်တော်ပစုံချောက်ကိုအားလုံးကိုရောပြီးတော့ချိန်မှာဖြစ်ပါတယ်အကယ်၍ကျိတ်ဆက်နဲ့မကျိတ်ဘူးဆိုတော့ငရုတ်စုံထဲမှာဒီ3ခုလုံးညံ့ညံ့လေးထောင်ပေးရမှာပါဒီဟင်းရဲ့စားကောင်းတာကကျွန်တော်စိတ်ထင်တော့ဒီချက်တွန်ဖြူအနေနဲ့ပစုံချောက်အားလုံးကိုစီတက်လိုက်တဲ့အခါမှာဒီမှုရဲ့အနံ့ကဒီဟင်းကိုပို့ပြီးတော့အရသာရှိစေတယ်လို့လည်းကျွန်တော်ထင်ပါတယ်ကင်မွန်းချင်ရွက်ကကျွန်တော်တို့ချင်မောင်ရွက်လိုပဲစီနိုင်နဲ့မှာစားကောင်းတာမလို့ကျွန်တော်တို့စီများများထည့်ပေးရမှာဖြစ်ပါတယ်ကျွန်တော်ကတော့စီဒီဇုံးနဲ့ဆိုရင်4စုံခွဲ5စုံလောက်ကိုထည့်ပါတယ်စီပူလာရင်ပစုံကိုထည့်ကြော်ပါမယ်ပစုံကိုတစ်ခါတည်းတောက်လျှောက်မကြော်ဘဲနဲ့နည်းနည်းလေးကွေးသွားပြီဆိုတာနဲ့ကျွန်တော်ကဆယ်ပြီးတော့အပြင်မှာခဏထားလာမှာဖြစ်ပါတယ်ပစုံကြော်ထားတဲ့စီတဲကိုပဲကျွန်တော်တို့ချက်တွန်အဖြူအနေနဲ့ပစုံကြောင့်ချိန်ထားတာကိုရောထည့်ပြီးတော့စီတက်မှာဖြစ်ပါတယ်ပစုံကြောင့်ပါတဲ့အတွက်စီတက်လိုက်တဲ့အခါမှာဆိုရင်ဒီအနံ့เนี่ยတော်တော်လေးကိုမှုေးပါတယ်ဒီနေရာမှာစီတက်တဲ့အခါမှာဆိုရင်ကျွန်တော်တို့ချက်တွန်နေတွေကတော်တော်လေးကိုနွမ်းလာပြီးတချို့အဖြူရဲ့အစိပ်ပိုင်းလေးတွေကအရင်မှုေးတက်လာပြီဆိုရင်ကျွန်တော်စနွှင်းမုံအနေငယ်လေးထည့်မယ်ပြီးသွားရင်ငရုတ်တီးမှုတ်ပေါ့နော်ငရုတ်တီးမှုတ်ကိုစပွဲတင်ဆိုရင်တစ်ဝက်လောက်ထည့်ပါမယ်ထည့်ပြီးသွားရင်ပလေးလှီးထားတဲ့ခရမ်းကျင်ကြီးကိုလည်းထည့်မွေပါမယ်ပြီးရင်ပစုံငပိလက်ဖေးစုံတစုံစာလောက်ကျွန်တော်ထည့်ပါမယ်ပစုံငပိထည့်ပြီးတော့အနှဲငယ်လေးကြေသွားအောင်မှွေပြီးသွားရင်ငါးငံပြားရီတစုံခွဲလောက်ထည့်လိုက်မှာဖြစ်ပါတယ်ငံပြားရီရဲ့ငပိရဲ့ပစုံရဲ့ဒီ3ခုပေါင်းတာတကယ်ကိုလိုက်ဖက်ပြီးတော့
စီတက်လိုက်တဲ့အခါမှာဆိုရင်လိုက်ဖက်ပြီးတော့အရန်ကိုမှုတဲ့အနံ့ကိုရရှိမှာဖြစ်ပါတယ်စီတက်လိုက်တဲ့အခါမှာဒီစက်ထုံပြူနေရလဲပို့ပြီးတော့တွေ့လေးဖြစ်သွားပြီအဲ့ဒါဆိုရင်ကျွန်တော်တို့အဓိကဇက်ကောင်ဖြစ်တဲ့ကင်မွန်းချင်ရွက်ကိုထည့်လိုက်ပါမယ်ကင်မွန်းချင်ရက်ကဒီမီးလေးနဲ့ထိလိုက်တာနဲ့သူကချက်ချင်းလေးကိုအယောင်ပြောင်းသွားပါလိမ့်မယ်ဒါပေမဲ့မနူးလေးပါဘူးခင်ဗျရေမထိခင်မှာကျွန်တော်ကအရသာမှုတ်ပေါ့နော်အချို့မဟုတ်ဒါမှမဟုတ်စက်သားမဟုတ်ဒါမှမဟုတ်ရင်ဟင်းရွက်မှုတ်အနှဲငယ်လေးထည့်ပေးရမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အငံနေအရင်များပြီးတော့အတူရဲ့ balance ဖြစ်သွားအောင်လို့အချို့ရတာအနှဲငယ်လေးထည့်ပေးရမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တခြားလုံးဝမသုံးပါဘူးခင်ဗျကင်မွန်းချင်ရွက်တွေနူးရေးစေဖို့အတွက်ကျွန်တော်ကရေလေးနဲ့ငယ်ထည့်ပါတယ်ရေထည့်ပြီးတော့အကုန်လုံးပြန်မှွေပြီးသွားရင်ကျွန်တော်အဖုံးလေးပိတ်ပြီးတော့15မိနစ်လောက်မီးအေးအေးလေးနဲ့တည်ထားပေးရမှာဖြစ်ပါတယ်ဒီရေတွေအားလုံးခမ်းပြီးတော့အစီပြန်သွားတဲ့အထိကျွန်တော်တို့တည်ထားပေးရမှာပါကြားထဲမှာတော့မချခဏလေးမှွေပေးပါခင်ဗျ15မိနစ်လောက်တည်ပြီးသွားတဲ့အခါမှာကျွန်တော်တို့ဒီကင်မွန်းချင်ရွက်လေးကစီပြန်လာပါပြီစီပြန်လာတဲ့အခါမှာဆိုရင်ပို့ပြီးတော့လည်းမှွေလာမယ်အဲ့ဒီအခါမှာခုနကကြော်ထားတဲ့ပစွန်လေးတွေကိုထည့်လိုက်ရမှာဖြစ်ပါတယ်ပစွန်ထည့်ပြီးတော့ခဏလေးမှွေပြီးတာနဲ့ကျွန်တော်တို့ထချမ်းခွဲထားတဲ့ငရုတ်သီးစိမ့်ရယ်ပြီးတော့ငရုတ်သီးအချမ်းမှုတ်ပေါ့နော်အဲ့ဟာလေးကိုထည့်ပြီးတော့မှွေပေးရမှာဖြစ်ပါတယ်ကျွန်တော်ကငရုတ်သီးထည့်တာများမှာကြောက်လို့ပြန်လျှော့လိုက်ပါတယ်အခုဆိုရင်ချင်းနဲ့ငံနဲ့စက်တယ်မှွေးတယ်အားလုံးအရသာပြည့်စုံတဲ့ကင်မွန်းချင်ရဲ့ဒလိန်ထိုးကြော်လေးကိုရရှိပြီဖြစ်ပါတယ်အခုလိုရတာရှိတဲ့ recipe လေးတွေကိုအမြဲတမ်းမျှဝေပေးတဲ့ကိုဝင်းနိုင်တင်ကိုလည်းကျေးဇူးအထူးပဲတင်ရှိပါရစေ။ဗီဒီယိုလေးကိုဆုံးထိကြည့်ရှုပေးတဲ့တင်ငယ်ချင်းအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါရစေ။ကျွန်တော် YouTube channel လေးကို subscribe မလုပ်ပေးတဲ့တင်ငယ်ချင်းတွေလည်း subscribe လေးလုပ်ပြီးတော့အားပေးသွားပါအောင်ခင်ဗျာ။တင်ငယ်ချင်းအားလုံးကျန်းမာပျော်ရွှင်ကြပါစေ။ Bye bye